ကျွန်တော်ကတော့ part ကိုဒီတိုင်းတိုက်ရိုက်ယူထားဒါပေမဲ့တချို့တွေကကြတော့ဒီ part ကို url parser လောက်ပြီးယူတယ် url parser လောက်ဖို့အတွက်ဆိုကျွန်တော်တို့ကအဲ့ဒီ url library ကို require လောက်ထားလိုက် url module ကို url module require လောက်ထားလိုက်နောက်တစ်ပြင်ကျွန်တော်ဒီ url ကနေ parser လောက်လုပ်မယ် url.parse part ဆိုပြီးတော့ဘယ်လိုလဲဆိုကျွန်တော်အစောရခဲ့ url.request.url ကို url ကိုပြီးရင်ကျွန်တော်က true နောက်ကဒီနောက်ကဒူးရတန်ဖိုးကကြတော့ကျွန်တော် string number တစ်ခုဆိုတော့သူက pass လုပ်မဲ့ door ကိုမြင်းဆောင်လို့တောင်းယူပြီးဖြည့်ရှင်းနေမဲ့ကျွန်တော်က true ပဲ parsing လုပ်ပေးလိုက်အဲ့ဒါ url တစ်ခုရလာပြီအစောက url နဲ့ဘာထူးခြားလက်ကြည့်အောင်လို့ကျွန်တော်ဒီကောင် console.log ဆိုပြီးတော့ရလာတဲ့ url ကိုကျွန်တော်အဖြေထုတ်ကြည့်အောင်အဲ့ဒါဒီကောင်ကျွန်တော် save ပြီးတော့ brn run လုပ်လိုက်ပြီ online request လုပ်လိုက်တာနဲ့ url number ကိုမေးဆွေးရလိုက်မယ်ကမရသေးဘူးဖြစ်နေတယ်ဘာကြောင့်လဲဆိုတော့ကျွန်တော်က lab url url.park ဆိုပြီးတော့အဲ့တော့ကျွန်တော် url ကိုတုံးထားတယ် url ကိုတုံးထားတယ်သူ့ကိုမမြင်ဘူးဖြစ်နေတယ်โอเคဒီခေါက်ရပြီပြန် run ကြည့်အောင်โอเคကျွန်တော် url is not defined url ကို define မလုပ်ထားဘူးတဲ့ဒါတော့ကျွန်တော် url underscore parents များလို့ပြောလိုက်ပါနော်သူ့ကိုကျွန်တော်က parent လို့ပြောပြီးမှဒီ url ကိုတုံးထားပြီးနောက်တစ်ခေါက်ပြန် run ကြည့်လိုက်မယ်ဆန်ဆိုရင်အော်โอเคရလာပြီနော် url not parsing လို့တာ function တခု resource ရယ်ဘာရလာလဲ url ရယ် domain name ရယ်အားလုံးရလာတယ်ဒါပေမဲ့ကျွန်တော်ဘာမရဘူးလဲဆိုတော့ဒီ url ဘာတော့အဖြေထုတ်ရမှာမဟုတ်လို့ဘာရမရအခုကျွန်တော်အဖြေထုတ်လိုက်ပြီထုတ်ပြီးတော့ပြန်ရတော့နောက်တစ်ခေါက်ပြန်ထုတ်လိုက်မယ်ဒါဆိုရင်တော့ဒီကကျွန်တော်လိုချင်တဲ့အတိုင်း protocol ရယ် slack ရယ် op ရယ် pop ရယ် host name ရယ် hash ရယ် search ရယ် query ရယ်ရတယ်ဒီမှာ pub name ဆိုရှိရယ် pd pub name အဲ့ pub name ကိုကျွန်တော်သုံးသွားမယ်အတူတူပဲအဆုံးအတိုင်းပဲဒီမှာကျွန်တော်ဘာပြန်ပြလိုက်မလဲဆိုတော့url full url obj လို့ပြောလား url object လဲနော်အဲ့တော့အဲ့ဒီ url obj url obj တွေကမှာကျွန်တော်ဘာကိုယူနေတာ pub name ကိုယူနေတာ pub name ကိုယူရင်ကျွန်တော်အဆုံးအယူထားတဲ့အတိုင်းပဲအဲ့တန်ကိုပေါ်လာလိုက်မယ်မြင်းသားဆိုမြင်းသားအပေါ့ဆိုအပေါ့အခုကျွန်တော်စေးလိုက်မယ်ပြီးတော့ဒီဘက်ကလာပြန် run ကြည့်မယ်အဲ့တော့မိတ်ဆွေကိုကြည့်လိုက်ဟုတ်မြင်းသားဟုတ်တယ်နော်အကဲကျွန်တော်ဒီမှာလာပြီးတော့ api မြင်းသား login ဆိုရင်လည်းအဲ့တန်ပို့ရတာပဲအတူတူပဲဒါပေမဲ့ pass နဲ့ကပို့ပြီးတော့ကျွန်တော်တို့အလုပ်လုပ်ရတာပို့စင်ပြည့်ရဲ့ developer ရဲ့လည်းအဲ့ဒါပဲတုံးတယ်နော်အဲ့တော့ဒီ pass ဖြစ်တဲ့ url object ရဲ့ pub name ရဲ့request method တုံးပြီးတော့ကျွန်တော် routes ကိုပြန်ခေါ်လိုက်အောင်ပဲအဲ့တော့ routes ကိုပြန်ခေါ်မယ်ခေါ်တဲ့အခါကျရင်ကျွန်တော်တို့က hey iq requests ရဲ့ method ရဲ့ဒုတိယတန်ဖိုးက url object.pub name ရဲ့တတိယတန်ဖိုးကဝင်စားခွင့်ပေးရဲ့ပြန်တော့ save လိုက်မယ် save ပြီးနောက်တစ်ချိန်ပြန်ခေါ်မယ်အဆုံးကတင်ကားတာအတိုင်းပဲတစ်ထပ်တည်းပဲပြန်ရအောင်ပဲဒါပေမဲ့ဒီတစ်ခေါက်ကကျွန်တော်တို့က url parsing လုပ်ပြီးသုံးတာ url parsing လုပ်ပြီးသုံးတဲ့အတွက်ကျွန်တော်ကတခြားတန်ဖိုးတွေလည်းရနိုင်တယ်ဒီတန်ဖိုးတွေမဟုတ်ဘူးเนาะအဲ့တော့ကွန်ဆာကွန်ပျူတာကျွန်တော်လှမ်းပို့လိုက်တော့ပြန်တာတန်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကမှ api မြင်းသား login လို့လုပ်ထားလို့နောက်တစ်ခေါက်ဆက်လိုက်မယ် oh sorry save လိုက်မယ်ဒီဘက်မှာ save ပြီးတော့ပြန် refresh လုပ်တာနှုံမောပြန်ကျော်ဆက်လုပ်လိုက်ရတော့ဒီခေါက်မတက်ကပါကမြင်းဆောင်လို့ရလိမ့်မယ်အကယ်များကျွန်တော်ကမြင်းဆောင်ဟုံးလို့ပြောခဲ့ရင်အဲဒီမှာလာနောက်တစ်ခေါက်ပြန်ဆန်လိုက်ရင်မတက်ကကဖကဟုံးလို့ရလိမ့်မယ်โอเคလားအကယ်များကျွန်တော်ကဒီမှာလာပြီးတော့မြင်းဆောင်ကမှမြင်းဆောင်မပါဘဲနဲ့ post မတက်တဲ့တွားရင်မတက်က post ဖကမြင်းဆောင်လို့ရလိမ့်မယ်တွေ့မလားအကယ်ဒီ post မတက်မှာကျွန်တော် about ပါထည့်လိုက်မယ်မြင်းဆောင် about ဆိုရင်ဖတ်နေရအဲ့ဒီကျွန်တော်တို့ရဲ့နောက်ကနာမည်လေးကအဲ့ဒါကျွန်တော်တို့ရဲ့ pub name ပဲပကပါတယ်လေ about လို့ဖြစ်နေလိမ့်မယ်ကြည့်လားမတက်က post ပက about တယ် okay ရပြီဆိုကျွန်တော်တို့ဘာလုပ်မလဲဆိုတော့ဒီမှာနည်းနည်း needs လေးထပ်ထည့်တော့မယ်အဲ့ဒါဘာလဲဆိုတော့အဲ့ဒီမတက်ကိုခေါ်တဲ့ function invoke လုပ်တဲ့ဝင်စားခွင့်ပေးကိုဘာထည့်လိုက်မလဲဆိုတော့ request ကို response လမ်းပေးလိုက်မယ်အဲ့တော့ဒီ function ကိုခေါ်တဲ့အခါမှာဘာရသွားလဲ request ရဲ့ response ရသွားပြီဒီမှာလည်းအတူတူပဲ request ရဲ့ response ရပြီဒီမှာလည်းအတူတူပဲ request ရဲ့ response ရပြီမလာတူတူပဲကျွန်တော် request ရဲ့ response ရပြီ require response ကိုကျွန်တော်ကတစ်ခုထပ်ပို့ပြီးအလုံးလုံးအောင်ဖြစ်တဲ့အတွက်ကြောင့်ဒီမှာလာပြီး object နဲ့ပြန်ပြောင်းရေးထားမယ်အတူတူပဲဒီမှာလည်းကျွန်တော်တို့ကတစ်ခုထပ်ပို့ပြီးအလုံးလုံးအောင်ဖြစ်တဲ့အတွက်ကြောင့်ဒီကောင်ကျွန်တော်က object နဲ့ပြန်ပြောင်းရေးတယ်ဒီမှာလည်းကျွန်တော်တို့ကတစ်ခုထပ်ပို့ပြီးတော့ demo ပေးမှာဖြစ်တဲ့အတွက် command တုံးမှာဖြစ်တဲ့ statement တွေပါမှာဖြစ်တဲ့အတွက်ကြောင့် curly bracket တုံးထားမယ်ဒီမှာလည်းကျွန်တော် object ပြောင်းဝင်ခါတယ်curly bracket တုံးထားမယ် if your block about function block ပေါ့လေနော်အဲ့ဒါဒီ function block မှာကျွန်တော်မလုပ်တော့မလားတော့အဆုံးအတိုင်းပဲ response dot ဆိုပြီးတော့ truerind right hat hat right hat ဆိုပြီး state tag ကို200နဲ့ရေးထားမယ်ပြီးမှကျွန်တော်တို့က response ပြန်ပေးရတဲ့တန်ဖိုးတော့ sorry response တန်ပေးမဲ့ code တန်ဖိုးတက်မှန်မယ်ဒီမှာ like curly bracket နဲ့ c1d ရဲ့ဒီ content t1b တာဒုတိယ parameter ကကျွန်တော် text မြင်သော html ပဲပြန်ပေးထားအောင်မယ်
Okay, ဒီမှာကျတော့ဘာရေးမှာလဲဆိုတော့ကျွန်တော် re request mode เนาะ respond เนาะမှာပါလို့ respond. end end ဆိုပြီးတော့ h1 tag နဲ့ hello word war sorry တော့ get md ဆိုဒီ method နဲ့လာတယ်အမ်ဘာတန်ဖို့လဲဆိုတော့ raw ကကျတော့ for slash raw okay ကျွန်တော် h1 tag ပိတ်လိုက်အောင်မယ် h1 tag ပိတ်တယ် semicolon ပိတ်တယ်အဲ့အကောင့်လေးပဲကျွန်တော်တူတဲ့အတွက်ကြောင့် copy ကူထားလိုက်မယ်ဒီမှာလည်းအကောင့်ပဲ return ပေးထားမယ်ဒီခါကျတော့ကျွန်တော်က get method နဲ့လာတယ် raw ကကျတော့မြင်းသား home raw ဟုတ်လားမလေးကျွန်တော်ကတစ်ချက်လိုက်ပြင်ရေးထားမယ်ဒီကောင်ကကြတော့ post method နဲ့လာတယ်မြင်းဆောင် raw လို့နော်မြင်းဆောင် raw ဒီကောင်ကကျွန်တော်ကပါတယ်လေအဲ post method နဲ့လာတယ်ဘာ raw လဲမြင်းဆောင် about raw မြင်းဆောင် about raw โอเคအဲ့ဒီကောင်ကျွန်တော် save လိုက်ပြီဒီကောင်ပြန်ပြီးတော့ဒီမှာကြည့်ထားမယ်အားလုံး run နေပြီဆိုတော့ကျွန်တော်ဒီဘက်ပဲကြည့်စီရလို့ရတယ်ဒီကောင်ကျွန်တော် about ကို run run လိုက်ပြီဆိုရင်ဒီမှာကြည့်လိုက်အဖြေက post method နဲ့လာတယ်မြင်းဆောင် about raw တဲ့အကောင် about ဖြစ်နေလို့နော်အခုကျွန်တော် post method နဲ့လာမယ်ဘာမှမထည့်ထားအောင်ဆိုရင် post method နဲ့လာတဲ့မြင်းဆောင် raw လို့ပြနိုင်မယ် post method နဲ့လာတဲ့မြင်းဆောင် raw တဲ့နော် okay ဒီခါကျွန်တော်စလုံးကြည့်လို့မရတော့ဘူးလားမရတော့ဟုတ်လားအာလောတယ်မရအောင်နောက်မှရှာကြည့်မယ် get method နဲ့လာကြည့်မယ်အဲ့ဒါဆိုရင်ဒီမှာကြည့် get method နဲ့လာတဲ့မြင်းဆောင် raw တဲ့နော် raw ကကြောင့်မြင်းဆောင် get method ဒီမှာ get method မှာကျွန်တော်မြင်းဆောင် home လို့တော့ပြလိုက်မယ်အဲ့ဒါဆိုမိတ်ဆွေဆက်လုပ်ကြည့်လိုက်လာတာ get method နဲ့raw ကကြတော့မြင်းဆောင် home လို့ဖြစ်တယ်ကျွန်တော် app run နေရပါပြီ dio ဆိုရအောင်အလုပ်လုပ်နေပြီနောက်တကယ်သာမှနောက်တစ်ဆင့်ကျွန်တော်ထပ်တက်ပြီးတော့တကယ်အလုပ်တွေပို့လုပ်ကြည့်